အားလုံးပဲမင်္ဂလာပါ MITTC ကိုပြန်ကြနေပြီးတော့ကြိုဆိုလိုက်ပါတယ်ညီမလေးနေလုပ်ပြပြီးတော့မှာတော့ဒီလိုပုံစံမျိုးဒီဇိုင်းလေးကိုဆွဲပြပြီးတော့နာ logo လေးကိုဆွဲပြပြီးတော့မှာဖြစ်ပါတယ်အရင်ဆုံး file ထဲကနေပြီးတော့စာရေးအတွက်သွားယူပါမယ် file ကနေပြီးတော့ new keyboard ပေါ်ဆိုရင်တော့ control N ကိုနှိပ်ပြီးလို့ရပါတယ်ညာလေးမှာ white ကိုကြတော့ 8.5 ထားလိုက်မယ် height ကိုကြတော့11ထားလိုက်မယ် inches resolution ကကြာ300ပဲထားလိုက်ပါမယ် pixel inches RGB color 8bit white ဆိုပြီးတော့ခွေးကိုနှိပ်ပြီးလိုက်ပါဒီမျိုးစာရေးအတွက်ရက်လိုက်ပြီဆိုရင်တော့အရင်ဆုံး guideline လေးလိုက်တက်ပေးပါမယ်တိုင်းပြရှင်တော့ညာဒီမှာဝတန်ကူလာမောက်ခွေးတူးလေးကိုယူလိုက်ပါမယ်ဝတန်ကူလာမောက်ခွေးတူးလေးကိုယူလိုက်မယ်ယူပြီးတော့ရှင်ညာဒီမှာမျိုး selection ပေးပြီးတော့ create new layer နဲ့ layer တစ်ခုယူလိုက်ပါမယ်ယူပြီးတော့ရှင်တော့ညာဒီမှာ color box လေးမှာမျိုး color လေးကိုယူလိုက်ပါမယ်ယူပြီးတော့ရှင် okay ကိုနှိပ်ပေးလိုက်ပါ color ဖြစ်မယ်ဆိုရင်တော့ keyboard ပေါ် outer box ဆိုရင်လည်း color ထည့်ပေးလိုက်ပါ selection ကိုဖျက်ချင်တယ်ဆိုရင်တော့ select ကနေပြီးတော့ဒီ select ဆိုပြီး selection ဖျောက်လို့ရတယ်လို့ keyboard ပေါ်ဆိုရင်တော့ control D နဲ့လည်း selection ဖျောက်လို့ရပါတယ်မျိုး selection ဖျောက်ပြီးတော့ရှင်တော့ဒီမှာ polygon နဲ့ lasso tool လေးကိုယူလိုက်ပါမယ်ကလေးဆက်ပြီးတော့ဆွဲလိုက်တဲ့အခါမှာ shift ကိုဖိထားပေးပါဒီမျိုးရလာလို့ရှိရင်တော့နောက်ထပ် create new layer နဲ့ layer တစ်ခုယူလိုက်မယ်ယူပြီးတော့ရှင်နေရာလေးမှာ color box လေးကိုလာပြီးတော့ color ထည့်ပါမယ် color ကိုဖြောင်းလေးထည့်လိုက်မယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပြီးလိုက်ပါ keyboard ပေါ် outer box တွေနဲ့ color ထည့်လိုက် selection လေးကိုဖျက်ချင်တယ်ဆိုရင်တော့ select ကနေပြီးတော့ဒီ select ဆိုပြီး selection ဖျောက်လို့ရတယ်လို့ keyboard ပေါ်ဆိုရင်တော့ control D နဲ့လည်း selection ဖျောက်ပြီးလို့ရပါတယ်နောက်တစ်ခုထပ်ဆွဲပါမယ်ဆွဲတဲ့အခါမှာဒီမှာ guideline လေးကြောင်းနောက်ထပ် guideline လေးကြောင်းထပ်တက်လိုက်မယ်ဒီကကန်လေးယူလိုက်မယ် sorry မ polygon နဲ့လည်းဆိုလူနဲ့ဆွဲမယ်တတိုင်းလည်းကြာအောင် shift ကိုဖိထားပါကာလာထည့်လိုက်မယ် outer box ဆိုရင်လည်းကာလာထည့် control D နဲ့ selection ဖျောက်ပေးလိုက်ပါဖျောက်ပြီးတော့ရှင်တော့ဒီဘက်နားလေးမှာနောက်ထပ်အပုံစံလေးတစ်ခုဆွဲပါမယ်တတိုင်းလည်းကြာအောင် shift လေးကိုဖိထားပေးပါouter box ဆိုရင်လည်းကာလာထည့်လိုက်ပါ control D ပြီးတော့ရှင် guideline လေးကိုမဖျောက်ခင်ဒီနားကနေပြီးတော့ပန်တူးလေးနဲ့ထိထုတ်ပါမယ်ပန်တူးလေးကိုယူလိုက်ပါအော်ဒါလေးကိုဖြတ်ပေးလိုက်ပါဘက်ကလေးထောက်ပြီးတော့ main selection ပေးလိုက်မယ် main selection ကို2လောက်ပေးလိုက်ပါမယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပေးလို့ရတယ်လို့ keyboard ပေါ်ဆိုရင်တော့အနောက်ကိုလည်းခောက်ပေးလို့ရပါတယ်ဒီနေရာလေးကို select မှတ်ပြီးတော့ delete လုပ်ပေးလိုက်ပါ control D နဲ့ selection ဖျောက်ပေးလိုက်ဒီ guideline လေးကိုဖျောက်ချင်တယ်ဆိုရင်တော့ view ကနေပြီးတော့ clear guide ကိုနှိပ်ပေးလိုက်ပါမန်ဂိုင်းလိုင်းလေးပျောက်သွားပြီဖြစ်ပါတယ်
လို့ဆိုလို့ရှိရင်ဒီလေယာဉ်တစ်ခုကို control E နဲ့ပေါင်းပေးလိုက်ပါမယ် file နဲ့ကနေပြီးတော့နောက်ထပ်စာရွက်တက်သွားကြည့်ပါမယ် file ကနေပြီးတော့ new keyboard ပေါ်ဆိုရင်တော့ control N ကိုနှိပ်ပေးလို့ရပါတယ် white မှာကြောက်8.5ပဲထားလိုက်မယ် height ကိုကြတော့17ထားလိုက်ပါမယ်ပြီးတော့ရှင်တော့ quick ကိုနှိပ်ပေးလိုက်ပါဒီမျိုးယူပြီးတော့လို့ရှိရင်တော့ဒီနေရာလေးမှာ control ကျင်တဲ့ layer ထပ်ပွားထားပါမယ် control ကျင်တဲ့ layer ပွားပြီးတော့ရှိရင်တော့ဒီနေရာလေးမှာ color လေးထည့်ပါမယ်โอเคကိုနှိပ်ပေးလိုက်ပါ outer back ဆိုရင်လည်း color ထည့်လိုက် office လေးကိုနည်းနည်းလျှော့ပေးလိုက်ပါမယ်လျှော့ပြီးတော့ရှင် file တွေကနေပြီးတော့ပုံလေးတစ်ပုံသွားယူမယ် file ကနေပြီးတော့ open keyboard ပေါ်ဆိုရင်တော့ control O နှိပ်ပေးလို့ရပါတယ်ညလေးမှာမိယူမဲ့ပုံကိုကလေးချပြီးတော့ open ကိုနှိပ်ပေးလိုက်ပါဒီပုံလေးကိုအရင်ဆုံး cut 2လေးနဲ့စိုက်ရှိုးပါမယ်9ခွန်ဆိုပြီး9ခွန်စိုက်ရှိုးပါမယ်စိုက်ယူပြရင်ဒီနေ့ဘိနတာဖြူလားလေးကိုဖြတ်ပါမယ်ဖြတ်မယ်ဆိုလို့ရှိရင်တော့ magic eraser 2လေးကိုယူလိုက်ပါမယ်ယူပြီးတော့ရှင်ဒီမှာကလေးလေးချက်ချလိုက်ပါချလိုက်ပြီဆိုရင်တော့ဘိနတာလေးပြတ်သွားပြီဖြစ်ပါတယ်ပြတ်သွားလို့ရှိရင်တော့ဒီဟာလေးကိုမူတူလေးကိုယူမယ်အမှန်ကိုကြည့်ပြလိုက်ပါဒီပုံလေးကြတော့ quick selection tool လေးနဲ့ select ရင်ပေးပါမယ် quick selection tool လေးကိုယူလိုက်ပါ pointer set ကိုကြတော့ keyboard ပေါ်က ကွန်ဆက်ငွေပိတ်လေးနဲ့အကြီးသေးလုပ်ပေးလို့ရပါတယ်ပွိုင်နာဆက်ကိုသိပေးပြီးတော့ order လေးကိုပြီးတော့ selection ထပ်လုပ်လိုက်ပါမယ်မျိုးရလာလို့ရှိရင်တော့ control ကျင်တဲ့လေယာဉ်ပွားလိုက်ပါမယ်ပွားပြီးသားရှင်မူတူလေးနဲ့ယူလာလိုက်မယ်လူကျင်တဲ့နေရာမှာချတာပြီးဆိုရင်တော့ menu ကိုချစ်ပြလိုက်ပါချစ်ပြီးတော့ရှင်တော့ဒီမှာအဲပုံစံလေးကိုတက်တက်စီခွဲထုတ်ပါမယ်ပတ်တူးလေးကိုယူလိုက်ပါ
ကလေးထောက်ပြီးတော့ main selection ပေးလိုက်မယ် main selection ကိုတူးလိုက်ပေးလိုက်ပါမယ် control ကျင်တဲ့ layer ပွားထုတ်လိုက်မယ် နောက်တစ်ခေါက်ထပ်လိမယ် အဲ့ကလေးထောက် main selection ပေးလိုက်ပါပြီးတော့ရှင်တော့ okay ပြီးတော့ရှင် delete ကိုနှိပ်ပေးလိုက်ပါ delete ကိုနှိပ်ပြီးတော့ရှင်တော့ control ဒီနဲ့ selection ဖြောက်ပေးလိုက်ပါဖြောက်ပြီးတော့ရှင် opacity လေးကိုနည်းနည်း short ပေးလိုက်ပါမယ် sorry ဒီ layer နှစ်ခုကို control E နဲ့ပေါင်းပေးလိုက်ပါမယ်ပေါင်းပြီးတော့ရှင် move tool လေးကိုယူမယ် move tool ယူပြီးတော့ control alt T ဆိုပြီးတော့အဲ့ကလေးထောက်ပြီးတော့ flip horizontal လုပ်လိုက်ပါမယ် ဒီဘက် arrow များလေးနဲ့ဆွဲလာလိုက်ပါမယ်မှန်ကိုချစ်ပြလိုက်ပါချစ်ပြလို့ရှိရင်တော့ဒီပုံလေးကို sorry magic 1 2ကိုယူပါမယ် magic 1 2လေးကိုယူပြီးတော့ဖြူသားလေးကိုကလေးလေးချလိုက်မယ်ချပြီးတော့ရှင်တော့ move tool လေးယူလိုက်ပါယူပြီးတော့ရှင်ဒီဟာလေးကိုညနေမှချထားပေးလိုက်မယ်မှန်ချစ်ဒါကလေးထောက်ပြီးတော့ quick clipping ဘက်ကိုနှိပ်ပြလိုက်ပါပြီးတော့ရှင် opacity ကို short ပေးလိုက်မယ်အမှန်ကိုချစ်ပြလိုက်ပါချစ်ပြီးတော့ရှင်တော့ဒီမှာတိုက်လူလေးနဲ့ယူပြီးတော့စာရေးပါမယ်တိုက်လူလေးယူလိုက်ပါမိရဲ့နေရာမှာကလေးလေးတစ်ချက်ချလိုက်ပါစာလုံးမဆာရေးပါမယ်special ဆိုပြီးလိုက်မယ်အမှန်ချစ်ပြီးတော့ရှင်တော့ color box လေးကိုလာပြီးတော့ color လေးပြောင်းပါမယ်color ထည့်ပြီးတော့ရှင်တော့ဒီမှာ stroke ကိုပါမယ်ပန်းရောင်လေးထားလိုက်မယ် site ကိုကြတော့ 5 ပဲထားလိုက်ပါမယ်မှန်ချေဒီဖုန်းလေးကိုအကိုနည်းနည်းချပေးလိုက်မယ်
order လေးကိုဖိပြီးတော့ဆွဲထားလိုက်ပါမယ်တဒန်းနဲ့ကြာအောင် shift ကိုဖိထားပေးပါတက်ဒီလိုပြန်ယူမယ်ယူပြီးတော့ရှင်ရင်မှန်ချစ်ပြီးတော့ရှင်မူတူလေးယူပြီးတော့လူချင်းတဲ့နေရာမှာချထားပေးလိုက်ပါမယ်ဆိုင်ကိုနည်းနည်းတင်းပေးလိုက်ပါမယ်အော်တာလေးကိုပြီးဆွဲလာလိုက်မယ်အမှန်ချစ်ပေးလိုက်ပါနေရာလေးလိုက်ညှိပေးလိုက်မယ်မရှိပြီးတော့ရှင်တော့ဒီမှာအော်တာကိုပြီးတော့ဆွဲထားလိုက်ပါမယ်မရှိမှန်ချစ်ပြလိုက်ပါပြီးတော့ရှင်ပထမဆုံးဆွဲထားတဲ့ logo လေးကိုတွားယူပါမယ်မူတူလေးနဲ့ယူလာလိုက်ပါနဲ့တီးပြလိုက်မယ်မိလူချင်းတဲ့နေရာမှာချပြီးတော့ရှင်တော့မန်လေးကိုချစ်ပြလိုက်ပြီးတော့ရှင်ဒီပုံလေးကိုတင်ထားခြင်းနဲ့ဆိုရင်တော့ file ကနေပြီးတော့ save as keyboard ပွားဆိုရင်တော့ control shift s ကိုနှိပ်ပြီးလို့ရပါတယ် save on your computer desktop မှာ save လိုက်မယ်ဒီပုံလေးကိုပြန်ပြီးတော့ပြင်သေးရဆိုရင်တော့ PSD ဖိုင်လေးနဲ့တင်ပြရမှာဖြစ်ပါတယ်ညီမကတော့ပြန်ပြင်တော့ဆိုတော့ဒီဘက်ဖိုင်လေးနဲ့တင်ပြလိုက်မယ် save ကိုနှိပ်ပြလိုက်ပါ quality မှာကြတော့အများနဲ့ဆက်နေဖြစ်နေရပါမယ်